Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာတော့ copy တက်ပုံလေးအခြား WhatsApp အခြား internet က download ဆိုတဲ့တက်ပုံလေးကိုအလွယ်တကူ edit လုပ်ပြီး page မှာဘယ်လိုတင်ပြီးသွားရမလဲ copy မလာအောင်ဘယ်လို edit လုပ်ပြီးအမြန်တင်သွားရမလဲဆိုပြီးဒီနေ့ဒီပြင်အားလုံးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်အတိအကျရဲ့ page တစ်ခုကိုကျွန်တော်ဖွင့်ထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ auto တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီတက်ပုံကျွန်တော်တစ်ချက်ယူပြီးဒီတက်ပုံနဲ့အားလုံး copy တက်ပုံဖြစ်တယ်အဲ့အတွက်ဒီတက်ပုံ၃ပုံလုံးကျွန်တော် select လုပ်ပြီးမှတင်လိုက်ပါမယ်တင်လိုက်ပြီးတော့ကျွန်တော်ဒီတိုင်း post လုပ်ပြီးတော့မယ်ဆိုရင်ဒီတက်ပုံမှာ copyright ထိမှာကျွန်တော် page quality အနေနဲ့အဝါပြသခဲ့မိအတွက်ကျွန်တော်ဒီဥစ္စာကိုဘယ်လို edit လုပ်ရမလဲဆိုတော့ချက်ပြပြီး edit to ကျွန်တော်တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ edit ဆိုတော့တစ်ချက်နေပြီးတော့မယ်ဒီဥစ္စာကျွန်တော်တစ်ချက် edit လုပ်ပြီးတော့မယ်အတွက်ကျွန်တော်ဒီဥစ္စာတစ်ချက် crop ကိုတစ်ချက်နေတော့မှ magnetic crop ဆွဲလိုက်ပါမယ်ဒါကြတော့ကိုတက်ပုံကိုကိုကြည့်ပြီးမှအဆင်ပြေအောင် crop လုပ်ပြီးတော့လိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီအပေါ်မှာစာသားတစ်ခုခုရေးပြီးထည့်လိုက်ပါကျွန်တော်တို့ဒီအတိုင်း crop လုပ်ပြီးမှပြင်ပေးလိုက်ပါမယ်ဒီဟန်လေးပေါ့နော်ဒီစာသားရေးပြီးတင်တော့မယ်ဆိုရင်ပို့ပြီးအဆင်ပြေပါတယ် crop လုပ်ပါပြီးရင်စာသားရေးပြီးတင်လိုက်ပါပြီးရင်ဒီကို save လုပ်လိုက်ပါ okay ဒီကို edit လုပ်ပြီးတော့ဖြစ်ဆိုဒီကိုတစ်ချက်ပြန် edit လုပ်ပြီး crop နဲ့တစ်ချက်ပြန်တော့မယ်ကျွန်တော်ဒီကိုတစ်ချက် crop လုပ်လိုက်မယ်ပြီးလို့ရှိရင်ဒီကိုတစ်ချက်ပြန်နည်းနည်းအပေါ်ဆွဲတင်မယ်ဒီနည်းနဲ့ဆွဲတင်မယ်ပြီးရင်ကျွန်တော်ဒီကို save လုပ်လိုက်ပါမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီကိုဆက်လက် edit ပုံစံအတိုင်း edit လုပ်သွားပါမယ်အဲ့ဒါဒီကို crop ဖြစ်နေမှာနည်းနည်းဆွဲမယ်ဒါကြတော့ကိုတက်ပုံကြည့်ပြီးကိုယ်တိုင်လုပ်ပြီးသွားလိုက်ပါနော်ဘယ်လောက်အဆင်ပြေမလဲဆိုကိုယ်တိုင်လုပ်ပြီးသွားလိုက်ပြီးတော့ save လုပ်မယ်ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တက်ပုံဒီလို crop လုပ်ပြီးမှဒီတက်ပုံပေါ်မှာကျွန်တော်တို့ page နာမည်ဖြစ်ဖြစ် page logo ဖြစ်အပေါ်မှာရေးထည့်ပြီးမှဒီပေါ်အတိုင်းလုပ်ပြီး page မှာတင်ပြီးတော့ဆိုပို့ပြီး right ဖြစ်တယ်ကျွန်တော်အားလုံးလုပ်ပြီးတော့ခဲ့တဲ့အတွက်ကျွန်တော်ဒီမှာ caption ရေးပြီးတော့လို့ရတယ်ကျွန်တော် caption မရေးဘဲနဲ့ကျွန်တော်ဒီလိုစမှာဒီအပေါ်မှာစာသားတစ်ခုရေးပြီးထည့်သွားလိုက်မယ်အဲ့ဒီစာသားကျွန်တော် assignment လုပ်ထားရှိတဲ့ကျွန်တော်ဒီစာသားတစ်ချက် copy ပြီးသွားလိုက်ပါမယ်စာသားလည်းကျွန်တော်ပြောတယ်ဗျနော်စာသားတကယ်လို့ဒီကိုစာသားမဟုတ်ဘဲနဲ့သူများ page ကစာသားအခြား internet ကစာသားတွေ copy ကူပြီးကို page မှာတင်မယ်စာသားနဲ့ပတ်သက်ပြီး copy မလာချင်ဘူးဆိုရင်အဲ့ဒီ copy ကူလာစာသားတွေကျွန်တော်ဒီမျိုး note ထဲမှာ page လုပ်ပြီးမှကျွန်တော်အပေါ်တစ်ကြောင်းအလဲတစ်ကြောင်းအောက်ဆုံးတစ်ကြောင်းဖြတ်ပြီးမှအဲ့ဒီအတိုင်းပြန် sim to sim ရေးထည့်ပြီးမှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင် reuse content repurpose content လုပ်နေတယ်ဒါမှမဟုတ်လေ copy ကူလာစာသား page လုပ်ပြီးမှနောက်ထပ်အပေါ်စာသားအနေနဲ့ကျွန်တော်ရေးပြီးသွားမယ်ဂျာမှကျွန်တော်ဒီကိုယ့်ရဲ့ page နေပြီး page တစ်ခုဖြစ်တစ်ခု add လုပ်ပြီးတော့မယ်ဆိုရင်လည်းစာသားနဲ့ပတ်သက်ပြီး copyright လုပ်နေတယ် direct download ဆိုပြီး direct page လုပ်ပြီးတင်မယ်ဆိုရင်တော့စာသားနဲ့ပတ်သက်ပြီး copyright ဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ page မှာဒီ copy တက်ပုံတွေအလွယ်တကူဘယ်လို edit လုပ်ပြီးတင်သွားရမလဲစာသားနဲ့ပတ်သက်ပြီးဘယ်လို edit လုပ်ပြီးတင်သွားရလဲဆိုရင်ကျွန်တော်တစ်ချက်ပြပြပေးရဖြစ်ပါတယ်ညာသားဖြစ်ရကျွန်တော်ရဲ့ comment box မှာကျွန်တော်ရဲ့ဒီ DM မှာလာပြီးမေးတဲ့လူတွေရှိတဲ့အတွက်ကျွန်တော်ဒီဗီဒီယိုကျွန်တော်လုပ်ပြတော့တာဖြစ်ပါတယ် okay ကျွန်တော်ဒီမှာတင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီအရှိမလည်းကျွန်တော်တင်ပြီးထားတာဒီပုံစံအတိုင်း edit လုပ်ပြီးတင်ထားတယ်ဘာ issue မှလည်းမလောက်အဲ့တော့ကျွန်တော် live group အနေနဲ့ကျွန်တော်ဒီ setting တစ်ချက်တော့မှကျွန်တော်ရဲ့ page quality ကျွန်တော်ရဲ့ page suggestion မရှိဆိုကျွန်တော်တစ်ချက်ပြပေးမယ်အဲ့တော့ကျွန်တော် new page experience တစ်ချက်တော့မယ်ပြီးလို့ရှိရင်ဒီ page quality တစ်ချက်နေတော့မယ်ဆိုကျွန်တော် page quality လုံးဝစိမ့်နေ 100% စိမ့်နေဘာ issue မှလည်းမလာပါဘူးအဲ့ဒီပုံစံအတိုင်း edit လုပ်ပြီးသွားတယ်နောက်တစ်ခုကကျွန်တော် page ရဲ့ recommendation ကဒီ stated အောင်လားမအောင်ဆိုတော့တစ်ချက်ပြပေးမယ်အဲ့တော့ကျွန်တော်ချက်ကြည့်မယ်ဆိုရင် recommendation ဆိုပြတယ်ပြီးလို့ရှိရင်အောက်မှာလည်း content လည်း available ဖြစ်တယ်ပြီးလို့ရှိရင် page လည်း has not violation ဘာ violation လည်းမဖြစ်ပါဘူးထိုနည်း၎င်းပါပဲကျွန်တော် page မှာကိုယ်ပိုင်တက်ပုံဟိုသူများတက်ပုံအလွယ်တကူ edit လုပ်ပြီးတင်တော့ရတယ်စာသားနဲ့ပတ်သက်ပြီးမှလည်းတခြားလေးဒီပုံစံအတိုင်း edit လုပ်ပြီးတင်တော့လို့ဆိုရင်အဆင်ပြေတယ်တကယ်လို့ edit မလုပ်ဘဲနဲ့ page မှာတင်ပြီးတော့မှဆိုရင်နည်းနည်းကြာလို့ရှိရင်ကျွန်တော် page ကိုလည်းအနီးအဖြစ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ဒီအနီးအဝါဖြစ်မှာကျွန်တော် page suggested ကြာပြီးမှ reach engagement ကြာတော့ခဲ့တယ်ပေါ့နော်ဒီပုံစံအတိုင်းတခြား edit လုပ်ပြီးတင်မှာဆိုရင်100% ရပါတယ်တကယ်လို့ video နဲ့ပတ်သက်ပြီးမှလည်းဘယ်လို edit လုပ်ပြီးသွားရမလဲဆိုအရှိ video ကိုကျွန်တော်ပြပြပေးမယ်ကျွန်တော်ရဲ့ channel ကျွန်တော် page မှာလည်း copy video copy looking ဘယ်လို edit လုပ်ပြီးသွားရမလဲဆိုတော့ video already တင်ထားပြီးတော့ရှိရဲ့အရှိမှာလည်းကျွန်တော် update အလိုက်ကျွန်တော် video လေးကျွန်တော်တင်ပြီးသွားပါမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်